ျိုးသားပညာရေးဥပဒေပြင်ဆင်မှုအတွက်တပိတ်မောက်ကျောင်းသားတွေကိုရဲတပ်ဖွဲ့ကအကြမ်းဖက်နှိမ်နင်းခဲ့ရတဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမတ်လ17ရက်နေ့ရက်စွဲနဲ့ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ရာရဲတပ်ဖွဲ့ရဲ့အကြမ်းဖက်နှိမ်နင်းခြင်းဟာရင်ကျေးတဲ့လူအဖွဲ့အစည်းမှာမရှိသင့်မရှိထိုက်ဘူးလို့ထည့်သွင်းဖော်ပြထားခဲ့ပါတယ်အဲ့ဒီကြေညာချက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာအမျိုးသားပြည်လဲတင်းမြဲရေးအာဂါဒကင်းစင်နဲ့အထွေထွေသဟဇာတာဖြစ်မှုကိုရှေ့ရှုရေးနဲ့ငိမ့်ချမ်းချုံမွေတဲ့နေကိုအသုံးပြုရေးမူဝါဒတွေကင်ဆယ်လျက်ရှိပြီးအကြမ်းမဖက်ရေးလမ်းစဉ်ကိုလက်ခံယုံကြည်ကတွေးဆဆွေးနွေးညှိနှိုင်းအပြေရှားရေးကိုအစဉ်တစိုက်ကြိုးပမ်းလျက်ရှိပါကြောင်းနဲ့မည်သည့်အကြမ်းဖက်မှုမျိုးကိုမစိုးလက်မခံနိုင်ကြောင်းပါရှိပါရယ်ဆက်လက်ပြီးကျောင်းသားများဆန္ဒပြပွဲမှာအကြမ်းဖက်နှိမ်နင်းမှုတွေကိုကြားမြင်နေရပြီးဥရောပသမဂ္ဂကမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ပြည်သူ့ဗဟိုပြုလုပ်ငန်းစဉ်နဲ့လူစုလူဝေးကိုစနစ်တကျထိန်းသိမ်းရေးတင်နှံတွေပေးနေခြင်းလည်းဖြစ်ကြောင်းရဲတပ်သားတွေအနေနဲ့လူစုလူဝေးကိုဥပဒေရဲလက်ဆွဲတို့နဲ့အညီစနစ်တကျလူစုခွဲစေရမှာဖြစ်တယ်လို့ဖော်ပြထားပါတယ်လူစုလူဝေးကိုနိုင်နေအောင်ဖြိုခွဲရမှာထိခိုက်နာကျင်စေဖို့မပြုလုပ်ရပဲကြီးလေးတဲ့ဒဏ်ရာတွေရရှိစေဖို့မရိုက်နှက်ရကြောင်းအခုလိုအပ်တာထက်အင်အားသုံးဖြိုခွင်းခြင်းရိုက်နှက်ခြင်းတွေရှိကြောင်းကြားသိရတဲ့အတွက်ဒီကိစ္စနဲ့ဆက်လင်းပြီးစုံစမ်းရေးကော်မတီတစ်ခုဖွဲ့စည်းကအဲ့ဒီအဖွဲ့ရဲ့အစီရင်ခံစာကိုအများပြည်သူသိရှိစေဖို့အမြန်ဆုံးထုတ်ပြန်သင့်တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။ဒါတွေဟာရင်ကျေးတဲ့လူအဖွဲ့အစည်းမှာမရှိသင့်မရှိထိုက်ပါဒီမိုကရေစီလူအတိုင်းဝိုင်းတည်ဆောက်နေချိန်မှာမဖြစ်သင့်မဖြစ်ထိုက်ပါလို့လည်းပါဝင်ပါရယ်။ဒါအပြင်အခုဒီမိုကရေစီအကူအပြောင်းကာလမှာတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်နိုင်ငံသူနိုင်ငံသားတွေအားလုံးအပတ်ပတ်ကပူးပေါင်းပါဝင်ကြဖို့လဲတိုက်တွန်းရေးသားထားပါတယ်။ဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကလည်းဆန္ဒပြကြောင်းသားတွေအပြင်သတင်းထောက်တွေကိုပါရဲတပ်ဖွဲ့ကအကြမ်းဖက်ရိုက်နှက်ဖမ်းဆီးမှုနဲ့ပတ်သက်ပြီးအကြမ်းဖက်မှုအမှန်တရားကိုမထောက်ခံဘူးလို့မလ17ရက်နေ့ကပြုလုပ်ခဲ့တဲ့ပထမအကြိမ်ပြည်သူ့လွှတ်တော်ဆက်နှစ်ကြိမ်မြောက်ပုံမှန်အစည်းအဝေးမဆမီအချိန်မှာမီဒီယာတွေကိုဖြေကြားပါတယ်။ဒေါက်တာဆန်းစုကြည်ကကျောင်းသားတွေကိုရဲတပ်ဖွဲ့ကအကြမ်းဖက်ရိုက်နှက်ဖမ်းဆီးတာနဲ့ပတ်သက်ပြီးမီဒီယာတွေရဲ့မြင်းမြတ်မှုကိုဒီကိစ္စနဲ့ပတ်သက်ပြီးအဖွဲ့ချုပ်ကကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပြီးအကြမ်းဖက်မှုဆိုတာကိုအဖွဲ့ချုပ်အနေနဲ့ဘယ်တော့မှမထောက်ခံခဲ့တဲ့အတွက်ထွေထွေထူးထူးပြောစရာမရှိပဲအားလုံးဟာတရားဥပဒေစိုးမိုးရေးနဲ့သက်ဆိုင်တယ်လို့ပြောကြားခဲ့ပါတယ်